ရှောင်းကုန်မြို့မှာရှိတဲ့မန်ဒက်တွေအနေနဲ့မန်ဒက်ဖြစ်တဲ့ကျန်းအကျိုးနည်းအတွက်ရေပတ်ဖို့အသင့်ပြင်ဆင်နေကြပြီးအနောက်ထောင်းလမ်းနဲ့ပြည်လမ်းတစ်လျှောက်ရှိမန်ဒက်တွေမှာလက်မှတ်ဝယ်ယူသူတွေနဲ့စီကားနေရာကိုတွေ့ရပါတယ်။လက်ရှိချိန်ထိရန်ကုန်မြို့မှာမန်ဒက်စုစုပေါင်း32ခုခွင့်ပြုပါမယ့်ထုတ်ပေးထားကြောင်းရန်ကုန်မြို့တော်စီပင်တာယာရေးကော်မတီအင်ဂျင်နီယာဌာနလည်းတရားမသိရ
မြေပြင်မှာစစ်ဆေးရေးအဖွဲ့တွေနဲ့စစ်ဆေးသွားမှာဖြစ်ပြီးတွေ့ရှိပါကတကြံကျင်းပရဲ့ကော်မတီအနေနဲ့အရေးယူဆောင်ရွက်သွားမယ်လို့သိရပါတယ်။2018ခုနှစ်မြန်မာရိုးရာတကြံမန္တလေးများစီရင်ချုပ်အနေနဲ့ပြည်လမ်းမှာအများဆုံးရှိနေပြီးမန္တကြီး9ခုမန္တလေး4ခုဌာနဆိုင်ရာမန္တလေး32ခုဝေဇင်နာလမ်းမှာမန္တကြီး4ခုအရှိမင်းမြိုင်ကွင်းလမ်းမှာမန္တကြီး1ခုတက္ကသိုလ်ရိပ်သာလမ်းမှာမန္တကြီး4ခုမန္တလေး1ခုမင်းတမလမ်းမှာမန္တကြီး1ခုအနော်ထာလမ်းမှာမန္တကြီး1ခုမန္တလေး1ခုရှိပါတယ်။ကုံတယ်လမ်းမှာတော့မန္တကြီး1ခုပါရမီလမ်းမှာမန္တလေး2ခုအင်းစိန်လမ်းမှာမန္တလေး1ခုစမုတ္တလမ်းမှာမန္တလေး1ခုကံတော်ကြီးပန်းချက်မှာစုတီတာနဲ့လမ်းလျှောက်တကြံ1ခုဝတ်မပန်းချက်မှာစုတီတာနဲ့လမ်းလျှောက်တကြံ1ခုမဟာဗန္ဓုလပန်းချက်မှာစုတီတာနဲ့လမ်းလျှောက်တကြံ1ခုတို့ဖြစ်ကြောင်းရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ရဲ့ထုတ်ပြန်ချက်ရသိရပါတယ်။အခုနှစ်မှာမန္တတီဆောင်မဲ့သူတွေအနေနဲ့တိုင်းနာရမယ့်အချက်တွေဟာတတ်မှတ်ခွင့်ပြုပေးထားတဲ့နေရာတတ်မှတ်ခွင့်ပြုပေးထားတဲ့အတိုင်းအတာအတိုင်းဆောက်လုပ်ရမှာဖြစ်ပြီးခွင့်ပြုထားတဲ့နေရာကျော်လွန်တာတွေရွှေ့ပြောင်းတာတွေဆောက်လုပ်ခွင့်မပြုကြောင်းတိုင်းနာဆောင်ရွက်ခြင်းမရှိပါကမန္တဆောက်လုပ်ခွင့်ကိုပြန်လည်ရုပ်သိမ်းသွားမှာဖြစ်ကြောင်းသိရပါတယ်။